여러분, 주말로 미니롱아, 디 코리아 내년가 떡도리아 포인트 바다스가 되는 장마 사회사람이 별로 변신하다 레스라고 진척을 표현해라 보노 디니아 바뼈 말레스로 아오 장라가 석권의 땡세지래 보 세지래 아 소년의 세다다래 장님 시우라 아사드 피보노 나오비로 장류고 장나가 다이아이 샤오루야들라 안에 바다비 표현해봐매 아이로 니초간에 이인 표현하면 소인어 짱 우리야 사사시 바래 짱마 짱 묘송 시대도 짱 물로 아 석권의 땡 수라 지마 세지 송짱 이인 표현하라봐 안에 송 세딩 라오가니 사비로 짱 우리 송 시바래 짱 내내 띠인 짱 안에 내린 내 백고 야우대 수인 세리 따따 바래 아이로 과아 소묘래 강마 남해지 짱 세지 송짱 또아매 수인 어 석권의 땡저 짜매 수래 더 버피 바래 뽕만 아피 수인 어 세딩 라오가 사라보 노 세딩 바원 진 라오가니 사바래 세댕 수라가 똥 라사 보뜻내 소인 땡 리세 저 편마 보너 알아 똥 라사오 세댕 라오 자매 나오 비로 호 짱나 다이에 샤오 루야 더라 수라가 짱보무디 바래 데초짱가 자로 짱나 다이에 샤오 다오 라칸네데초짱가 자로 짱나 다이에 샤오 다오 라칸무에짱가니뜨신라라마라칸네아가 자로 과짱송삼매선블루로암레스로အရင်ဆုံးကျောင်းရဲ့ website ထဲဝင်သွားလိုက်ပြီးတော့ကျောင်းလက်ကတွေဘာတွေကလေ့လာကြည့်ရမှာပေါ့လေ့လာကြည့်လို့အဆင်ပြေတယ်ဆိုရင်အဲ့ဒီကျောင်းက email ပို့ပြီးတော့ဒါရိုက်လျှောက်လို့ရလားမရမှာပေါ့ဒါရိုက်လျှောက်လို့ရတယ်ဆိုရင်အမှ online မှာကို application form ဖြည့်လိုက်ရုံပဲအဲ့ဒါအဲ့လိုဒါရိုက်လျှောက်လို့မရဘူးဆိုရင်တော့ဒါဒီကျောင်းကကိုယ်ကိုယ်တိုင်ကိုထူကိုထားလုပ်လို့မရဘူးပေါ့လေနော်အဲ့တော့ဈေးနှုန်းကတော့10သိန်းကနေ18သိန်းပတ်ဝန်းကျင်လို့မှတ်ထားရတယ်3လစာပေါ့နော်နောက်ပြီးတော့ဒီကျောင်းရဲ့ကိုတိုင်လျှောက်လို့ရမလားပေါ့ကျောင်းသားကိုတိုင်လျှောက်လို့ရမလားဆိုတာရှိတယ်နောက်တချို့ကကြတော့ဘာတွေမေးလဲဆိုတော့6လစာပဲအရင်သွင်းလို့ရမလားပေါ့အဲ့တော့6လစာပဲအရင်သွင်းလို့ရမလားဆိုရင်အဲ့ဒါလည်းကျောင်းကိုမေးရမယ်ကျွန်တော်6လစာအရင်သွင်းမယ်ကျွန်တော်ကိုခေါ်စာပို့ပေးနိုင်မလားပေါ့ခေါ်စာပို့ပေးနိုင်မလားကိုကမေးတယ်ကျွန်မစုံစမ်းရသလောက်ကတော့6လဆိုရင်တော့ခေါ်စာမပေးကြဘူးမြန်မာနိုင်ငံဆိုရင်တော့တစ်နှစ်စာသွင်းမှသူတို့ကခေါ်စာပေးလို့ရပါတယ်လို့ပြောတယ်အဲ့တော့ကျောင်းလာကတစ်နှစ်စာကိုသွင်းပြီးတော့မှခေါ်စာလာမယ်ခေါ်စာလာမှဗီဇာရမယ်ဗီဇာရမှဒီနိုင်ငံကိုစပြီးတော့ထွက်လာလို့ရမှာပေါ့နော်ဒါမျိုးတွေတော့ရှိပါတယ်နောက်ပြီးတော့အလုပ်လုပ်လို့ရလားပေါ့နော်ဒီ study visa နဲ့အလုပ်လုပ်လို့ရလားဆိုတော့အလုပ်ကကတော့ तू ကသတ်မှတ်ထားတာတွေကအသေးစိတ်တယ်အသေးစိတ်တယ်ဆိုတော့ကိုရီးယားကိုရရောက်ချင်းအလုပ်တန်းဝင်တာမျိုးကြတော့သူတို့ကန့်သက်ထားတယ်ရောက်ပြီးတော့ဘယ်နှလအတွင်းမှာကိုယ့်ရဲ့ဘာသာစကားစွမ်းရည်ကဘယ်လောက်ရှိတယ်ဆိုရင်ဘယ်နယ်ပယ်အလုပ်တွေကိုတနေ့ကိုဘယ်နှနိုင်လုပ်လို့ရမယ်ဆိုတော့လာဝကရဲ့ကန့်သက်ချက်အသေးစိတ်ရှိတဲ့အတွက်ကြောင့်မလို့ကိုကအလုပ်လုပ်ဖို့စဉ်းစားထားတယ်ဆိုပေမဲ့လည်းရောက်လာရင်အသားကျတဲ့အထိတစ်လနှစ်လလောက်ကဟို immigration ကိုအရင်စုံစမ်းဖို့တည်ရမလားကိုယ့်ရဲ့ဘာသာစကားစွမ်းရည်ကမြန်မာနိုင်ငံမှာလာကြတဲ့ကကိုကဘလောက်လောက်တက်ထားတယ်ဒါကြောင့်မလို့ဒီလိုအလုပ်ကလေးတွေလုပ်ချင်တယ်ပေါ့အဲ့လိုအလုပ်တွေလုပ်ချင်တယ်ဆိုရင်ကိုတရားဝင်လုပ်ချင်တဲ့အတွက်ကြောင့်မလို့ဟိုသူတို့သွားပြီးတော့မေးတဲ့သဘောမျိုးပေါ့နော်အဲ့လိုမေးပြီးတော့အလုပ်ရှာရမှာပေါ့လေအလုပ်ရှာတယ်ဆိုတာကဟိုစိတ်ကူးထားသလောက်တော့လွယ်မှာတော့မဟုတ်ဘူးတကယ်လို့ကို့မှာချိတ်ဆက်တွေအကုန်လုံးရှိပြီးသားဆိုရင်တော့တရားဝင်လမ်းကြောင်းအားဖြင့်ဆိုရင်တော့တနေ့ကို၄နိုင်လာဝကောက်အကြောင်းကြားပြီးတော့ခွင့်ပြုချက်နဲ့အလုပ်လုပ်လို့ရပါတယ်။တနေ့၄နိုင်ဆိုတော့တစ်ဘက်ကို9 20ပဲကန့်သက်ထားတာပါ။တစ်ဘက်ကို9 20ဆိုတော့စနေတနင်္ဂနွေမှာကိုအားတယ်တနေ့ကုန်လုံးလုံးမယ်ဆိုမရဘူး။ तू ကတစ်ဘက်လုံးတွက်မှ9 20ပဲဖြစ်ရမယ်။အကုန်ကန့်သက်ထားတယ်။ဘာလို့လဲဆိုတော့ကျောင်းသားဗီဇာနဲ့လာပြီးတော့ပတ်စံနေအများကြီးရှာပြီးတော့စာမလုပ်ပဲနဲ့ထွက်ပြေးတဲ့သူမျိုးတွေဆိုရင်ဒါကတို့ကလက်မခံဘူးလေ။အဲ့ဒါကြောင့်မို့လို့ကိုကအလုပ်လုပ်လို့ရသလားငွေရှာလို့ရသလားဆိုတာကကိုရဲ့အဆက်အသွယ်နဲ့နောက်ပြီးတော့ဒီကိုရဲ့အရေးချင်းပုံမူတည်တာပေါ့နော်။အဲ့ဒါပြီးတော့တရားဝင်လုံမှလားဒါမှမဟုတ်တချို့ကကြတော့ဒီတိုင်းပဲနားလည်မှုနဲ့လောက်ကြမဲ့သူတွေဆိုရင်တော့ဒါကတော့ဥပဒေပြင်ပဖြစ်တဲ့အတွက်ကြောင့်မို့ကျွန်မကတော့အကြံမပေးလို့ပေါ့နော်ကိုကလည်းကိုအဆင်ပြေသလိုစုံစမ်းပြီးတော့ချိတ်ဆက်ပြီးတော့လုံလို့ရရင်လဲရမှာပေါ့ဟုတ်တယ်မလားအဲ့လိုမှမဟုတ်ဘဲနဲ့တရားဝင်ကတော့ရောက်လာပြီဆိုရင်သူတို့သတ်မှတ်ထားတဲ့ကာလကြော်သွားတဲ့အခါသတ်မှတ်ထားတဲ့အရေးချင်းပြည့်တဲ့အခါသတ်မှတ်ထားတဲ့အလုပ်အကိုင်မျိုးအစားကိုသတ်မှတ်ထားတဲ့နိုင်ပေါင်အတွင်းထဲရပဲလုပ်လို့ရပါတယ်အဲ့ဒီတနိုင်လုပ်အားကားကလည်းအရန်ကောင်းနေတဲ့ဟာမျိုးဆိုရင်လည်းသူတို့ကဒါ professional အလုပ်ဖြစ်တဲ့အတွက်ကြောင့်မလို့လောဆယ်ကျောင်းသားအနေနဲ့လုပ်လို့မရအောင်ဆိုပြီးတော့ပြိပင်တာမျိုးလည်းရှိပါတယ်စသဖြင့်ဟိုကျောင်းလာတက်ရင်လည်းကျောင်းကနေနဲ့အလုပ်ကများများလုပ်ဖို့အတွက်ကကြတော့ထင်သလောက်မလွယ်ဘူးလို့ပဲအနှစ်ချုပ်ပြီးပြောလို့ပါတယ်ရှင်ဟုတ်ကဲ့နောက်မေးထားတာတွေကအများကြီးပဲရုတ်တရက်စကားပြောတဲ့ခါကျတော့မေ့သွားလို့တတိယမှပြန်ပြောပြမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်